မင်္ဂလာပါရှင်ရန်ကုန်ခေတ္တရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်မင်းတက်ခလာရ204တရင်ကတတားကိုဟင်းမင်းနိုင်လက်လက်အပြီးစီရီယံဝင်လာတဲ့အတွက်စုချင်းတွေတင်း80ချင်းမြင့်ခံရပါတယ်တနင်္သာရီမှာရဲချင်းချင်းပြစ်ခတ်မှုဒူရဲမှုကြော်သူဝင်တည်ဆုံးခဲ့ပါတယ်အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်16ဦးလောင်ရရှိထားတယ်လို့ AA ပြန်ကြားရေးတာဝန်ခံဥခိုင်ဒုက္ခကပြောကြားတဲ့သတင်းပါဝင်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့ချင်းပြည်နယ်မင်းတပ်မြို့အခြေဆိုင်ခလာရ204တရင်ကအကြမ်းဖက်စစ်ကောင်စီတပ်သားကိုဟိမ့်မင်းနိုင်ဟာလက်လက်အပြည့်စီရင်ဝင်လာတယ်လို့ကြောက်ထု PDF ကသတင်းထုတ်ပြန်ပါတယ်ဂျူရန်လာ18ရက်ကကြောက်ထု PDF စီကို MA1 တလက် GA5 ကို G290 တောင်းတဲ့အတူကြောက်ထု PDF YRPA နဲ့ချိတ်ဆက်ပြီးစီရင်ပြုလုပ်ခဲ့တာဖြစ်ပါတယ်ကြောက်ထု PDF ကစီရင်ဝင်လာတဲ့စစ်ကောင်စီတပ်သားကိုစုချင်းငွေ7,800ချင်းမြင်ပြီးလူမြောက်နယ်မြေကိုပို့ဆောင်ပေးခဲ့ပြီးဖြစ်တယ်လို့ကြောက်ထု PDF ကအသိပေးပါတယ်ပြည်သူနဲ့အတူပူးပေါင်းလို့သူစီရင်ပြုလုပ်လို့သူစစ်သားရဲတွေအနေနဲ့ကြောက်ထု PDF YRPA ကိုအချိန်မရွေးဆက်သွယ်ချိတ်ဆက်နိုင်တယ်လို့ထုတ်ပြန်ထားပါတယ်ရှင်တင်းလိုက်တိုင်းသတင်းတပုတ်ကိုတက်ဆက်ပေးကြပါမယ်။တင်းလိုက်တိုင်းမလွဲတောင်စစ်စေးဂိတ်စကန်မှာဂျူလိုင်လ18ရက်နေ့ကတာဝန်ကျနေတဲ့ရဲတပ်ဖွဲ့ဝင်2ဦးအချင်းချင်းပြစ်ခတ်မှုဖြစ်ပွားခဲ့ပြီးဒုရဲမှူးကျော်သူဝင်သေဆုံးသွားတယ်လို့နယ်မြေကန်သတင်းရင်းမြစ်တွေစီကသိရပါဗျ။သေဆုံးသူဒုရဲမှူးကျော်သူဝင်အလောင်းကိုဂျူလိုင်လ20ရက်နေ့မွန်လပိုင်းကမိသားစုဝင်တွေကဇဟာတုတ်တံမှာမိသင်းကြုံခဲ့တယ်လို့သိရပါဗျ။အဲဒီမလွဲတောင်စစ်စေးဂိတ်မှာစစ်သားနဲ့ရဲတွေတက်ဆက်ထားပြီးမော်တော်ယာဉ်တွေစီကနေစက်ကြီးကောက်ခံကဝင်းစုခွဲချိန်မှာတပ်ဖွဲ့ဝင်တွေကြားအချင်းချင်းပြဿနာဖြစ်လေရှိတယ်လို့ဒေသခံတွေကပြောပြပါဗျ။အလားတူပလောမြို့နယ်ပဝုတ်ကုန်းကျေးရွာကိုစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်ကောင်စီတပ်ကိုဂျူလန်လ19ရက်နေ့ကဒေသခံကာကွယ်ရေးတပ်ဖွဲ့တွေကမိုင်းဆွဲတိုက်ခတ်ခဲ့လို့စစ်သား5ဦးသေဆုံးခဲ့ပါတယ်ရှင်။ရခိုင်ပြည်နယ်ရဲ့သတင်းတပုတ်ကိုကြည့်အောင်ပါရခိုင်ပြည်နယ်မောင်တော့မှာဂျူလိုင်လ19ရက်နေ့ကဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းဖမ်းဆီးရမိတဲ့နေကြားဆောင်တပ်တပ်ဖွဲ့ဝင်14ဦးအပြည့်အစင်းကို AA ကထုတ်ပြန်လိုက်ပြီးစစ်ကောင်စီတပ်ဖွဲ့ဝင်16ဦးရဲ့အလောင်းတွေကိုရရှိခဲ့တယ်လို့ AA ပြန်ကြားရေးတာဝန်ခံဥခိုင်ဒုက္ခကရန်ကုန်ခေတ္တသတင်းဌာနကိုပြောပြပါဗျာ။အဲ့ဒီတိုက်ပွဲမှာအကြမ်းဖက်စစ်ကောင်စီရဲမှူးတဦးလက်နက်ချအညံ့ခံမှုအပါအဝင်14ဦးကိုဖမ်းမိခဲ့ပါတယ်။ဒါအပြင်လက်နက်26လက်နဲ့လက်နက်ခရမ်းတွေသိမ်းဆည်းရမိခဲ့ပါတယ်။အဲ့ဒီတိုက်ပွဲမှာရဲမှူးကျော်ထွန်းရေးအပါအဝင်14ဦးကိုဖမ်းဆီးရမိခဲ့တာဖြစ်ပြီး AA ကအဲ့ဒီစီးရင်ကိုနံမနဲ့တော့ထုတ်ပြန်ခဲ့တာဖြစ်ပါတယ်။အဲ့ဒီတိုက်ခိုက်မှုဟာကရင်ပြည်နယ်မှာရှိတဲ့ AA စခန်းကိုအကြမ်းဖက်စစ်ကောင်စီတပ်ကလေရင်နဲ့ဘုံကျဲမှုပေါ်လက်တုံပြန်တိုက်ခိုက်တာဖြစ်တယ်လို့ AA ပြောခွင့်ရပုဂ္ဂိုလ်ဥခိုင်ဒုက္ခကတရားဝင်ထုတ်ဖော်ပြောဆိုထားပါတယ်ရှင်။အခုထပ်မံတင်ဆက်ပေးခြင်းတဲ့တဲ့ဘောကတော့ကရင်မျိုးသားစီယုံ KNU တပ်မဟာနှင့်နေမြေတန်တောင်ကြီးမြို့နယ်တပူဒေသကရွာတွေကိုအကြမ်းဖက်စစ်ကောင်စီတပ်ကလက်လက်ကြီးနဲ့ရန်တမ်းပစ်ခတ်နေလို့ရွာပေါင်း9ရွာကဒေသခံ2600ကျော်ဟာထွက်ပြေးတင်းရှောင်နေရတယ်လို့ KNU ကသတင်းထုတ်ပြန်ပါတယ်။ဒေသခံတွေဟာတပူကရူ၊ထီထီကရူ၊ရှမ်းလေပြင်ကရူဒေသတွေကိုထွက်ပြေးနေရတာဖြစ်ပါတယ်။ဇူလန်လ15ရက်နေ့ကနေ18ရက်နေ့ထိတာပူဒေသတစ်ဝိုက်မှာအကြမ်းဖက်စစ်ကောင်စီတပ်နဲ့ KNL ကြတိုက်ပွဲတွေဖြစ်ပွားခဲ့တာပါ။အဲဒီနောက်အကြမ်းဖက်စစ်ကောင်စီတပ်ကကျေးရွာတွေအတွင်းကိုလက်လက်ကြီးတွေနဲ့ပစ်ခတ်တာနေအိမ်တွေကိုမီးရှို့ဖျက်ဆီးတာတွေပြုလုပ်ခဲ့တယ်လို့ KNU ကထုတ်ပြန်ထားပါတယ်။ထွက်ပြေးတင်းရှောင်နေရတဲ့စစ်ရှောင်ပြည်သူတွေဟာမိုးရင်းကွာလာမှာနေရာထိုင်ခင်းရိတ်ခါအခက်ခဲတွေကြုံတွေ့နေရတယ်လို့ကရင်အမျိုးသားအစည်းအရုံးကထုတ်ပြန်ထားပါတယ်ရှင်။ခုထပ်မံတင်ဆက်ပေးခြင်းတဲ့တဲ့တဲ့ဘောကတော့ရန်ကုန်တီလဝါစက်မှုဆောင်မှာရှိတဲ့ Suzuki မြန်မာမော်တာကုမ္ပဏီလီမိတက်နဲ့ Suzuki တီလဝါမော်တာကုမ္ပဏီတို့ရဲ့ကားထုတ်လုပ်မှုလုပ်ငန်းတွေကိုခေတ္တရပ်ဆိုင်းထားလိုက်ပြီလို့ကုမ္ပဏီကတရားဝင်ထုတ်ပြန်ကြေညာလိုက်ပါတယ်။လက်ရှိဖြစ်ပေါ်နေတဲ့အခြေအနေရရကြောင့်တက်ဆင်ထုတ်လုပ်မဲ့ကားစိတ်ပိုင်းတွေပြည်ပကလည်းတင်သွင်းရမှာနှောင့်နှေးမှုတွေဖြစ်ပေါ်နေတာကြောင့်ထုတ်လုပ်မှုလုပ်ငန်းတွေကိုခေတ္တရပ်ဆိုင်းထားရတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အယောင်းပြကန်းတွေမှာ customer တွေကစည်ရင်းသွင်းမှာယူထားတဲ့ကားတွေကိုလွှဲအပ်ဖို့ကြံ့ကြံနေရပြီးကားအပ်နိုင်မဲ့အချိန်ကာလကိုခံမှန်းပြောဆိုနိုင်တာမရှိတဲ့အတွက်ကြောင့် Suzuki အနေနဲ့အနုညွတ်တောင်းပန်တယ်လို့ထုတ်ပြန်ထားပါတယ်။
အကြမ်းဖက်စစ်တပ်ကတန်းယူမှုကြောင့်နိုင်ငံသားငွေပြက်လက်မှုနဲ့အစိပ်ပိုင်းတွေတင်သွင်းဖို့အခက်အခဲဖြစ်စေခဲ့တယ်လို့ဆိုပါတယ်။2019ခုနှစ်အတွင်းမြန်မာနိုင်ငံမှာ Suzuki ကားစီးရေပေါင်း 13,000 စီးရေရောင်းချခဲ့ရပြီးဈေးကွက်ရဲ့60%ရာခိုင်နှုန်းကိုလွှမ်းမိုးနိုင်ခဲ့ပါတယ်ရှင်။ထမှန်တက်ဆက်ပေးခြင်းတဲ့တဲ့ဘောကတော့ပြင်သစ်ရေနံကုမ္ပဏီ Total Energy ကဇူလိုင်လ20ရက်နေ့မှာမြန်မာနိုင်ငံကနေတရားဝင်ထွက်ခွာသွားပြီဖြစ်ပြီးလုပ်ငန်းတွေနဲ့ဝန်ထမ်းတွေကို Thai PTT EB ကလွှဲပြောင်းရယူလိုက်တယ်လို့ရေနံကုမ္ပဏီကတရားဝင်အတည်ပြုထုတ်ပြန်ပါတယ်။မင်းအွန်လိုင်းခေါင်းဆောင်နဲ့အကြမ်းဖက်စစ်တပ်ရဲ့နိုင်ငံတွင်းလူခွင့်ရေးချိုးဖောက်မှုတွေပေါ့ရှုံချတယ်လို့လည်း Total ကုမ္ပဏီကထမှန်ပြောဆိုပါတယ်။မြန်မာနိုင်ငံမှာလူခွင့်ရေးအခြေအနေတွေဇက်တိုက်ယိုယွင်းနေတဲ့အတွက်Total Energy ကမြန်မာနိုင်ငံကနေထုတ်ခွာမယ်လို့ယခုနှစ်ဇန်နဝါရီလမှာတရားဝင်ထုတ်ပြန်ကြေညာထားပြီးတဲ့နောက်မှာဇူလိုင်လ20ရက်နေ့မှာတော့လုပ်ငန်းအားလုံးကိုလွှဲပြောင်းထုတ်ခွာသွားတာဖြစ်ပါတယ်ရှင်။အခုထပ်မံတင်ဆက်ပေးခြင်းတဲ့တဲ့ဘက်ကတော့မြန်မာစစ်တပ်ကိုလက်လက်နဲ့ဝင်ငွေတွေစီးဆင်းနေမှုကိုဖျက်တောက်ဖို့ဥရောပသမဂ္ဂအဖွဲ့ဝင်နိုင်ငံတွေ EU ထံကိုတောင်းဆိုတဲ့လှုပ်ရှားမှုတစ်ခုကိုမြန်မာအရေးတက်ကြွလှုပ်ရှားနေသူတွေကလုံဆောင်နေကြပါတယ်။ဘာမာကမ်ပိန်း UK အဖွဲ့ကဥဆောင်လှုပ်ရှားနေတဲ့အကြမ်းဖက်စစ်အုပ်စုပေါ်ဒဏ်ခတ်အရေးယူမှုတွေထပ်မံချက်မှတ်ဖို့ EU ကိုတင်ကိုယ်တိုင်ပြောပါဆိုတဲ့ဒီလှုပ်ရှားမှုကိုပြည်သူတွေပါဝင်ကြဖို့လည်းနှိုးဆော်ထားပါတယ်။အကြမ်းဖက်မြန်မာစစ်တပ်ဟာရရှိတဲ့ဝင်ငွေတွေအထူးသဖြင့်တဘာဝတန်ငွေရောင်းချငွေနဲ့နိုင်ငံရဲချားကနေလက်နက်ခဲယမ်းတွေကိုဝယ်ယူနေတာဖြစ်ပြီးစစ်တပ်ရဲ့လေကြောင်းကနေမစင်မကျင်းဘုံကျဲမှုတွေအပါအဝင်အရက်သားတွေကိုပြစ်ပတ်ထားအကြမ်းဖက်တိုက်ခိုက်မှုတွေကြောင့်လူပေါင်းသိန်းနဲ့ချီပြီးအိုးရင်စွန့်ကထွက်ပြေးနေရတာလည်းဖြစ်ပါတယ်။ဒါကြောင့်ဒီလှုပ်ရှားမှုမှာပြည်သူတွေနဲ့ပါဝင်ပေးကြဖို့လေဘာမောက်ကမ်ပိန်း UK ကတိုက်တွန်းထားပါတယ်ရှင်။ရန်ကုန်တိုင်းသတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။ရန်ကုန်တိုင်းသင်္ကန်းကျုံးမြို့နယ်စံပြစည်လုံခြုံရေးဘဏ်ကကိုဇူလိုင်လ20ရက်နေ့ည9နာရီအချိန်ကဘုံခွဲတက်ခတ်ခဲ့တယ်လို့သိရပါတယ်။ဇူလိုင်လ20ရက်နေ့ည8နာရီအချိန်ကလည်းသင်္ကန်းကျုံးမြို့နယ်စံပြစည်အနီးမှာရှိတဲ့စစ်တပ်လုံခြုံရေးဘဏ်ကအဆောက်အုံဘုံပေါက်ကွဲခဲ့တာဖြစ်ပြီးလူနာတင်ကားတစီးတွားရောက်တာကိုမြင်တွေ့ခဲ့ရတယ်လို့ဒေသခံတွေကပြောပြပါတယ်။အဲ့တက်ခတ်မှုကိုဝီမုတ်တိလူမျိုးချင်းတပုံအဖွဲ့ City Donor PDF နဲ့ People Force အဖွဲ့တွေပူးပေါင်းပြီးနန်းထအောင်မြို့ပြစစ်စင်ရေးလှုပ်ရှားမှုဖြင့်လှုပ်ဆောင်ခဲ့တာဖြစ်ပါတယ်ရှင်။အခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့တဲ့ဘုံကတော့ကချင်ပြည်နယ်ဖားကန့်မြို့နယ်ဆယ်စင်းတိုက်ပွဲမှာမနေ့ကတည်းဆက်လက်ပြင်းထန်နေပြီးအကြမ်းဖက်စစ်ကောင်စီတပ်ဘက်ကတိုက်လေရင်တွေရဟတ်ရင်တွေအုံပြူတိုက်ခိုက်နေတယ်လို့ကချင်လွတ်လပ်ရေးတပ်မတော် KIA သတင်းနယ်ပြန်ကြားရေးဌာနကဖော်ပြပါဗျ။ KIA တပ်မဟာကိုတိုက်ရင်26နဲ့ဆယ်စင်းအနီးမှာဇူလိုင်လ16ရက်ကစတင်ကနေ့စဉ်တိုက်ပွဲပြင်းထန်နေပြီးဇူလိုင်လ19ရက်နေ့တိုက်ပွဲအတွင်းမှာအကြမ်းဖက်စစ်ကောင်စီဘက်ကတေဆုံးထိခိုက်မှုများခဲ့တယ်လို့ဆိုပါတယ်။ဇူလိုင်လ19ရက်နေ့မှာအကြမ်းဖက်စစ်ကောင်စီတပ်ဟာတိုက်လေရင်နဲ့မနက်9နာရီအချိန်ကနေည9နာရီခွဲထိဆယ်စင်းကုန်းဘက်ကိုဘုံး73ကျင်းကျဲချပစ်ခတ်ပြီးတဲ့နောက်မှာရဟတ်ရင်နဲ့လူအင်အားဖြည့်တင်းကတေဆုံးသူနဲ့ဒဏ်ရသူတွေကိုလည်းရဟတ်ရင်နဲ့တည်ယူသွားတယ်လို့ထုတ်ပြန်ထားပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုပေးရတဲ့ကျေးဇူးတင်ပါတယ်။ကျမညပါ Thank you.